ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးပေါ်တွင်29ရက်17လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောစီမီးစာကုံ၍မိငိမ့်ပုံတန်ရောဇနိယတုတ်တရားတော်ပါမှုအသက်သက်ဆင်ကျလို့မျိုးလို့ဆင်လို့ပြန်လို့မသုံးနိုင်ဘူးဆိုတာလဲပါရမှုအဲဒီကံငါးပါးတဲ့ကြည့်ခဲ့ဒါမရှိတော့ဘူးပါရမှုကြည့်ခဲ့တာလည်းမရှိတော့ဘူးလို့မှတ်ထားဒါဖြင့်အဘာရဏုပတိနောခန္ဓာငါးပါးပါရနှစ်သက်တယ်ဖြစ်ခင်တယ်ကျန်တာတွေလို့ဒီနေတဲ့ပုဂ္ဂိုလ်များတဏှာပဝတိတိုင်းပါကြပါအတ္တရတို့ဘယ်ဟာဇနိယသုတ်ဟောသည်ခန္ဓာငါးပါးကိုတာယာတဲ့ပုဂ္ဂိုလ်ခန္ဓာငါးပါးပေါ်နဲ့တာယာတဲ့တဏှာလားတဏှာလားလို့ဖြင့်ဥပါဒဏ်နဲ့ကံပြီးဇာတိပြီးသရာတွေမရဏတွေဒါတွေပုံလာမှာဒါတွေဒီဇာတိသရာမရဏဆိုတဲ့တရားနှစ်ခုအဆိုးဆုံးတရားနှစ်ခုကသာယာတဲ့နှစ်သက်တဲ့အထုတ်တဲ့ဆိုတဲ့တဏှာဥပါဒံကံဇာတိသရာမရဏဒီကဲလိုလာရမှုခန္ဓာငါးပါးကိုတာယာလို့လားဒါနဲ့ခန္ဓာငါးပါးကိုတာယာအပ်တဲ့ဝတ္ထုပစ္စည်းတဏှာဒီတာယာတဲ့သဘောတရားလို့ဆိုလို့ရှိရင်ပန်တယ်လို့သုံးတဲ့ကြမှာအဲ့တော့ဥပါယခန္ဓာနဲ့ဒုတိယခန္ဓာဇာတိဒုတိယခန္ဓာရပြီးဇာတိတရမရဏဖြစ်ရပထမခန္ဓာကိုသာယာဆွဲလန်းအထုတ်လို့ဒုတိယခန္ဓာရပြီးဇာတိတရမရဏဒါဒုတိယခန္ဓာဆိုဒီဘက်ကသာယာတယ်နေတဲ့တဲ့အထုတ်မဲ့ဆိုပြီးခန္ဓာရတဲ့နဲ့ဒါပြန်ခန္ဓာရှိရတဲ့ခန္ဓာရတဲ့ပုဂ္ဂိုလ်များသည်ဒီခန္ဓာရှိရတဲ့ဒီဇာတိတရမရဏခန္ဓာကြီးပြန်ရတာဒီသုံးခုလက်ပဲပဲလို့ခန္ဓာငါးပါးကိုတရားဆွဲလန်းအထုခြင်းကြောင့်ဒုတိယခန္ဓာရလို့ဝန္ဒနာပြီဒုတိယခန္ဓာကိုတစ်ခါဒီသုံးခုနဲ့တရားဆွဲလန်းတဲ့အထုတဲ့ခြင်းတတိယခန္ဓာရဒါပြန်ခန္ဓာရဲ့ဆင့်သွားတဲ့လက်တွေကိုရှာလို့ရှိရင်သူတို့သုံးခုလည်းပြောပါပထမခန္ဓာဘောဒုတိယခန္ဓာဆင့်ဒုတိယခန္ဓာဘောတတိယခန္ဓာဆင့်အသေးဘောသေးဆင့်အသေးဘောသေးဆင့်အသေးဘောသေးဆင့်ဆင့်လို့လည်းဒီတရားတွေသဘောပါအသေးဘောသေးဆင့်ကတဏှာဥပါဒံကံပဲအသေးဘောလို့သေးဆင့်တာဘယ်လိုတဏှာဥပါဒံကံပဲဒါကနဲ့ကြောင့်အသေးဘောသေးဆင့်ပြီးဒီကလာကျွတ်နေကြပါလိမ့်မလဲလို့မေးတဲ့အခါကျလို့ရှိရင်အာရိမနုပတိမလားလို့အတ္တရနုပတိပါရပြီးပါရလို့ရှိအပြစ်ကလည်းမရှိဘူးအသေးဘောသေးဆင့်ပေါ်တော့နော်အပြစ်ရှိလိုက်ရင်အသေးဘောသေးတယ်ပါရလို့ရှိလိုက်ဒီဘောသေးဆင့်အသေးဘောသေးဆင့်မယ်ဆိုတော့ရှင်းရှင်းလင်းပေါ်ဒါကအတ္တရနုပတိတော့ဘာမင်းအသေးဘောကနဲ့ကြောင့်သေးဆင့်ကြပါလိမ့်မလို့ဆရာဘုန်းကြီးကမေးတယ်ဘုရားမေးလိုက်တယ်လက်ရှိခန္ဓာ၅ပါးကိုတဏှာဥပါဒံကံနဲ့တဏှာနဲ့ပါရတဲ့ဥပါဒံကသုံးဆံတိုင်းလိုက်ကံကသုံးဆံတိုင်းအထုဒါကြောင့်နောက်ဆုံးဒေခန္ဓာပေါ်ဒေခန္ဓာပေါ်လာပြီးပြေတယ်နာပဲဒါကြောင့်သူတို့ဒီအာရှဂါမိအသေးပေါ်သေးဆင်းတဲ့တရားသုံးခုလို့ဆိုလို့ရှိရင်လောဘအသေးကိုလုံးတဲ့တရားသုံးခုပထမအသေးခန္ဓာပေါ်မှာဒုတိယအသေးခန္ဓာဆင်းတဲ့ဆင်းအောင်လို့ကသူတို့ပဲဒီခန္ဓာမသာချပြီးဒီခန္ဓာမသာဒီပေါ်ရောက်ပါမဲ့ဘူးဒါဖြင့်သူတို့ဒီအာရှဂါမိတရားသုတိပရိသေတို့ရပြန်ပြဆိုတာဆိုနိုင်တယ်သုတိပရိသေတို့ရပြန်ပြလို့သူဆိုလိုက်လို့ရှင်တဲ့ဒါကနဲ့ကြောင့်သုတိပရိသေတို့ရောက်ချောင်းကြည့်ဘုန်းကြီးတရားဓမ္မတွေအထုံနေကြပါလိမ့်မလဲလို့ပြောတဲ့အခါကျတော့ရငါလောက်ပြီးကြောက်ရလောက်ပြီးမှာပြမိတခုမိစားတခုမိဘတွေလည်းရှင်မင်းလေးဆွမ်းခံမှာပေါ့
မိသားကုန်မိသားလေစီကုန်စီတတ်မယ်ဒီဘယ်တော့မှမမြင်ဘူးနော်မိသားကုန်ကုန်မင်းမိသားလည်းပြင်မယ်ဗျာစီကုန်မင်းစီချက်ပြင်မယ်ဆိုရင်ဒီဘယ်တော့မြင်တော့ကြဒီမှာလေခန္ဓာရင်းကမိသားကိုတဏှာရင်းကရှိတာထက်ပြင်ကြမယ်ဆိုတော့တွားဘယ်တော့မှဇာတိကိုဇရာကိုမရဏဟောကြမိတော့ရပ်ပါခန္ဓာကမိသားတယ်တဏှာကရှိနေတယ်သဘောကျတဏှာကြီးတော့ရှိခန္ဓာကြီးကမိသားနဲ့တွဲတာပြီဂုံထက်ပြီဂုံထက်ပြီဂုံထက်ပြီတာနဲ့လို့ရှင်တန်တရားကဆုံးမယ်မြို့ကိုကြီးသိမယ်ဟုတ်ပါနဲ့သူပြောတယ်သူပြောတယ်ဥမာတဏှာရှိနေတယ်ခန္ဓာကြီးကမိသားနေတယ်ဇရိကမရဏတွေအုံတောင်းတယ်တူတယ်ကွာအဲဒါဘတ်တော်ရယ်လည်းပထမခန္ဓာလည်းဖြစ်ခင်မြန်တယ်ဖြစ်ခင်လို့ပဲမိသားကြီးဖြစ်လာတယ်မိသားကြီးဖြစ်လာပြီးဇရိကမရဏတောင်းတယ်အဲဒီခန္ဓာကြီးကိုလည်းတစ်ခါခင်မြန်တယ်ဆိုတော့ရှိဖြစ်တယ်ရှိဖြစ်လို့ရှိရင်တခါဒုတိယခန္ဓာကြီးကမိသားလဲတယ်ဒုတိယခန္ဓာမိသားလဲတယ်မလဲဘူးဒါပေမဲ့ရှင်းရမေးတာနဲ့လဲပြီးမသိကာလပတ်လို့ဒီလိုကြီးဘုံတောင်းနေတဲ့ဖြစ်တယ်ဒါမှချွေးလို့ရစမမြင်ဘူးတဲ့ငါဗျာသဘောကျဒါပြန်ဘုန်းကြီးတို့ဒီကဓမ္မတွေဘာလို့ဘုရားဆိုရနေလို့ရှိကုန်ရှိမတဲ့မိသားကိုမိသားမလဲနဲ့အလိုလိုမြင်ရရှိကုန်ရှိမတဲ့မိသားကိုမိသားမလဲနဲ့သူကမြင်တယ်။ဒီမှာလည်းလက်ဆောင်ရှိကုန်ရှိတဲ့နဲ့လက်ဆောင်မိသားကိုမိသားလဲနဲ့လက်ဆောင်အဲဒီလက်ဆောင်ကိုရှင်းနေလို့ရှင်းနေကျွန်တော်တို့ခန္ဓာကိုပြုလို့ရလက်ကကာလမှာတဟုံးတောင်းနေတဲ့ဥစ္စာကိုငြိမ့်နေတယ်လို့ဆိုရမယ်လို့သို့တော့ခန္ဓာတို့အရှင်ကရှိကုန်ရှိထည့်ရတာဆမ်းတယ်မိသားကိုမိသားလဲရတာစစ်တို့အလုပ်ဆင်းနေတာရှိကုန်ရှိထည့်တယ်လို့ဘာဥစ္စာနဲ့တော့ကိုယ့်လိုကိုကျနေမိသားကိုမိသားလဲရတယ်လို့ကိုယ့်လိုကိုဆင်းနေတယ်ဘုရားရဲ့ဆင်းနေမှုတွေကားလို့ဆိုလို့ရှိရင်ဘုရားရှင်အယူမိုက်တွေအတန်းတွေအလုပ်ကွာအလုပ်ဆင်းလမ်းဆင်းဘုခက်တုံးလို့နော်ဟုတ်တယ်ဒီလိုလုပ်ရမယ်ဘုရားမိုင်းများတဲ့ခက်ပါရရခန္ဓာကိုသင်မြန်တယ်ဆိုရင်ရှိနောက်ခန္ဓာတော့ရှိခဲ့တယ်နောက်ခန္ဓာကြီးရတဲ့ကတဏှာဝါဒကံနဲ့ခန္ဓာကြီးတစ်ခုလုံးပြန်တောက်ပြန်တာပဲမိရသတိတရားမရဏနဲ့တဟုံးတောက်တဟုံးတောက်နေတဲ့ခန္ဓာကြီးကိုမမြင်မြန်ဘူးဆိုလို့ရှိရင်မမြင်လို့ခင်မြန်တာဒုတိယခန္ဓာတတိယခန္ဓာတော့ရှိခဲ့ပါတောင်းတာတောင်းတာလည်းခန္ဓာကြီးပေါ်ဘူးပေါ့ပါဒါလည်းချင်းဝိမိကပုံကလုံးဝလဲရတယ်မလဲရဘူးဒါနဲ့ဘယ်တော့ရှိတဲ့မိသားကိုမိသားတဲ့ဒီလိုကကျွန်တော်တို့ပြုလို့ရှင်ဝေကမားတွေလို့ဘာကြရူဝေကမေတိတဲ့ပုဂ္ဂိုလ်အလုပ်ရှင်းဝေကမေတိတဲ့ပုဂ္ဂိုလ်အလုပ်ဒါကြောင့်အများရတာကဒီကုံရက်လိုက်ပါလားမိသားကုံရက်လိုက်ပါလားဘာဖြစ်လဲဟိုဒီလိုကရိုးရရိုးရ။ဒါတော့မျိုးရိုးရတယ်ဒီကုန်းရှိပြရတယ်လို့ပဲဒီလိုရိုးရလို့မိသားကမိသားလဲရတယ်လို့ဟာရိုးရလို့ဖြစ်ပြီးတော့နေတော့ဒီလိုမျိုးတော့ရင်းမိသားကြီးတော့ပြေးမလဲလို့မေးမှန်းရှိတယ်။ဒီကုန်းကနေရှိတယ်မိသားကမိသားလဲဘယ်တော့ခဏလည်းဒီလိုတောင်းနေမေးကြဟောင်းတောင်းနေမေးကြငင်းကြပေးကြပိန်းကြရှိနေမှာမရှိဘူးအဲ့ဒါခင်ဗျားတို့ကဘုံဘဝသူတောင်းတာကရှိကြတယ်ဘ
Còn mua bỏ là cái mỹ là bỏ. Còn mua thì con này xí thế. Đó là xí của. Cái này đó. Không là. Cái này gọi là mỹ là. Ở bên xí thế là. Mỹ là. Xí thế là. Mỹ là. Thế thì nó tốt. Rồi cái mà tôi sẽ ra đi con nữa. Họ bảo là mỹ là không được. Chỉ có mấy cái xe này là tốt của này, mình ra lấy làm lấy thì nó tốt của này, đó là nhà, thế rồi đi làm mà này cả, chết chết, tôi tập sẽ xem rồi đi, tôi tập sẽ xí ra đuôi xe rồi, tôi tập sẽ nghĩ ra là xí ra đuôi rồi, đi làm mà này, chuyên đi làm, chuyên môn này là một điều là này, tại vì Tayar người cha nó mà dùng đâu vậy? Nó được vào luôn rồi mà người chỉ có chỉ có là được vậy. Như vậy thôi nhé. Như vậy là được vậy rồi sẽ cái nhóm bự rồi đấy là. Mà lúc đó gì? Cái gì? Đại không khả năng. Chúng ta là mà chúng ta này vậy. Mà mình nói cái gì đấy dùng để cái cái thế. Tôi biết cái là cái này gì vậy? Gì này à? Tôi làm tôi để chơi thì ăn được rồi, ăn được cái là căng giảm nhau, cho nên không phải là căng. Tôi làm cái là cái này ít quý giá đó. Và cái đó mình mới được làm chi tiết này. Vì cái này không ra cái là nó cái này mi phải đi bỏ ra luôn. Mi phải bỏ ra là cái gì là mình nói về nhà làm nó thôi, mà làm gì? Làm nó là làm không được rồi, cái này thì cái là cái này ít thế này, xí thế này, nó cái này xí thế này, không phải, những cái này xí này, những cái này như thế này, tao đúng xí thế này, nó xí thế này, xí có tiền sao? Cho nên cái này, barang cái này xí thế này, cái gì cái nào đâu vậy? Vậy như thế là nó vậy, tại vì như thế là xí thế này, như thế là thì nó như thế bao nhiêu? Cái gì? Jadi kata tu, minggu tuan kata tu, hanya tu. Cikung si dia lah, mila lah, hanya tu lepas tu, minggu dia lah. Berapa je? Malam jalan, minggu tu. Minggu tu dia. Lepas itu lah, saya kalau London dah lepas itu lah, hanya tu kata tu. Mình được gì chỉ biết gì đó nhà người ta ra là thôi, cái là cái đó người ta tự quyết định cái này gì thì cái mình được gì là bao nhiêu mà chỉ có nó chỉ thế, mình ra được mình ra sao thì lấy, cái là đặc biệt nhất bảo, cái là không có đâu mà, cái là mỗi sai thì cái là Mỹ ra, chỉ cần chỉ cần Mỹ ra rồi, mỗi thời điểm thì với nhau. Tại vì làm mà nhiều gì là không đọc để rồi sao? Cho nên là đã biết bài là biết mà đi là chỉ cần chỉ để làm gì? Pertama kali lain, thứ hai kali lain là nào trong cái việc này thế nào? Cái việc này chỉ theo đi. Namun dia kata dia kena bola dia kena seremida ji dengan pertama kena mida ji tiup dia kena mida kena tu boleh kerja di bawah kan tapi lagi jadi tak fokus kena lu cuba kena lu ni mungkin dah dunia dah tu mana dia lu su kuat ya surat Balu pun betul. Ni juga ni juga. Mengaruh diri saya. Sisi macam kata dia. Jadi sila. Ni dalam. Lalu kau ni mengaruh dari situ. Ni jalan. Oh, sedang dia mengaruh. Tidak ni jalan masuk. Rồi, nếu mà là cái gì đó thì ta nghĩ đến vào nó là nó đánh ra là nghĩ đến gì thì nó
မိလည်းမိသားကျင်တဲ့လူနဲ့ရင်နံလိုက်ခဲ့တယ်လူနဲ့သူ့ကိုပြရတယ်ဘလားရှင်ကကျစိတ်သုံးတယ်နဲ့အဲ့ဒီလူနဲ့ခင်ဗျားတို့ကိုယ်သူတယ်ဒါကလည်းကြတော့တော့ဟဲ့ဘယ်ကနားရမောင်တို့ကြားဘာလုပ်နေလဲမေးနေတော့သူတို့ရှိကုန်ရှိခဲ့တယ်သူတို့မိသားကောင်ကမိတယ်လေတဲ့ဒါချစ်တယ်လို့ဖန်လိုက်တာငါကဘာဖြစ်လို့ဒီဥစ္စာလို့ရှင်တယ်ကျွန်တော်မင်းနေလို့ပြောချမ်းသာကြတယ်လို့ပြောမှာလေဟာချမ်းသာရင်ဒီတိုင်းနေရဒီကုန်းစီမလဲရဘူးမိသားကောင်မိသားမလဲရဘူးဒီကုန်းစီမလဲရဘူးမိသားကောင်မိသားမလဲရဘူးနာပြောတယ်ခဏရဒီလဲလိုက်ဒီကုန်းမျိုးလေးပဲဒီလိုဆိုတဲ့တော့မျိုးရိုးရဒီလိုပဲဒီကုန်းတဲ့မိသားကောင်မိသားဘာတော့ခဏတော့မျိုးရိုးဒီမျိုးရိုးကိုချုပ်ချုပ်မိပြည့်တယ်မျိုးရိုးအဲ့ဒါဘယ်လောက်ကြာခဲ့ဘယ်လိုမေးလို့ဘယ်တော့မှအမောလက်ဆံမတတ်ဘူးဒီရခဏကပုံလို့လေမိရတဲ့ခဏကပုံလို့လဲတာဘယ်လိုလက်ခဲ့တော့အခုလိုရပြောမဲ့လို့မရှိဘူးဘယ်ကမကွန့်တာလဲဆိုဒီမျိုးရိုးဘယ်တော့မှမကွန့်ကလေးဆန်နဲ့ထားလူလက်တာပဲနားလက်တာပဲမာလက်တာဒီကုန်းစီလက်ကြတယ်ဟမ်ဒီဘောကရှိတယ်မလို့ပြင်နေရတယ်ရှင်နောက်ပါလူကမကောင်ဖြစ်ရပါလို့ဒီလဲလိုက်နောက်ကြလူကမကောင်ဖြစ်လာတော့မိတယ်လေဒီလိုဖြစ်သတိကရမဏဝင်တော့မတော့ဘူးတော့တော့ဒါလည်းပဲကြည့်လာလို့လာပြန်တော့ဒီကနေ့မရဲဆိုပြီးဒီကလည်းဒီလဲမှာပဲဆိုပြီးကြတာဒီကတည်းကဘုရားကံဘုဒ္ဓနိမိတ်ကုသိုလ်ဖြစ်တဲ့ဒီလဲဒီလဲပြီးပါရနော်ပြီးကြတယ်ဒုတိယမိစ္ဆာဘုံတော်တတိယမိစ္ဆာခန္ဓာကြီးပေါ်လာဘူးပေါ်လာလို့ရှင်သတိကမလာကတောက်เสียမိစ္ဆာရှိတယ်တောက်တယ်ပေါ်ကြတယ်ဒါဖြင့်ဘယ်နဲ့မျိုးရိုးတာဖြင့်မင်းတို့ကဘုရားလိုက်တဲ့ကရာမျိုးနဲ့တည်းထူရမှာမဟုတ်ပါဘူးထူတယ်ဟမ်မစားပါဘူးမစားအဲ့ဒါတပံပြရတော့ဟာဒီဆရာကရက်ပြောမယ်လို့မရှိလို့ရှိရင်အများတော့ဘယ်တော့မှဒီလိုကမှမိကြလဲမှတော့ပြရတယ်ဘာလို့ပါလဲတရားသာသနိယသုတ်တော်နိဒာနဝကတိုင်းပါဠိတော်အဲ့ဒါဒီလိုပဲကမင်းတို့ရှိကုန်းနဲ့ရှိမလဲရဘူးမိကြကုန်းနဲ့မိကြမလဲရဘူးဆိုလို့ရှိရင်ရှိကုန်းနဲ့သိရဘူးမိကြကုန်းနဲ့သိပါဘူးသိရမှာနဲ့ဒါဒုရတဲ့ဆရာမလုံးနဲ့ဒုက္ခသစ္စာမလုံးနဲ့ဒုရတဲ့ဆရာကရှိဒုက္ခသစ္စာကမိကြသူ့ဇာတိဇာမရဏလောင်းနေတာနှိစ္စခံနေရတာဟုတ်ကဲ့နှိစ္စခံနေရတော့မိကြမနှိစ္စခံရတော့ပေါ့ရှင်းမလားဒါဆိုသမုဒယသစ္စာနဲ့ဒုက္ခသစ္စာကိုအားသပ်ပါနဲ့ပဲဘယ်မှာသမုဒယသစ္စာပါသပ်ပါဒုက္ခသစ္စာပြင်းကြီးရနဲ့မိကြကိုမိကြမလဲတော့ဘူးကွာဒီမိကြကုန်းမှာပုံပြီးတော့မိကြမှလည်းပြီးပြီဒီမိကြမင်းနောက်ပြန်ဖြစ်ချင်တော့ဘူးဒီလိုပိုင်းခြားပေါ်လာပေါ်တော့ပဲဒီတိုင်းပေါ်တယ်ဆိုတော့မရဘူးကွာဘုရားကလည်းပါလာဘုရားကတော့မလုပ်ဖြစ်တယ်လို့အဲ့တော့ဥပါဒ်နည်းရည်သာယနည်းရည်လို့ဆိုအာရိမနုပါတိတော့တဏှာနည်းရည်တဏှာနည်းရဥပါဒနာနည်းရောဥပါဒနာနည်းကာမဘဝနည်းကာမဘဝနည်းရောဇာတိနည်းရောဆိုတာမိစ္ဆာကောမိစ္ဆာကောဒီရှိကုန်ရင်ဒီမိစ္ဆာဒါမှရှင်မိစ္ဆာကောင်းလို့ရှိရင်ဖြင့်ဒီအထုတ်တဲ့ယောဂီဟာရှိဝရသူနောက်ဆောင်တဲ့မိစ္ဆာလည်းသူမလဲခြင်းကြောင့်အထုတ်တဲ့ယောဂီဟာဘာဖြစ်မှာတော့ရှိလိုက်တယ်လို့သတ်သိမိပင်တယ်လို့မိစ္ဆာလဲတယ်လို့သတ်သိဆိုတော့အလောင်းခံရင်းတော့နိဗ္ဗာန်ဘောအလောင်းခံရင်းတော့ဘာကောင်းနိဗ္ဗာန်ပဲဒါလည်းနိဗ္ဗာန်လို့ဆိုလို့ရှိရင်ရှိမလိုက်နဲ့မိစ္ဆာမလိုက်နဲ့ဘောလား
နိဗ္ဗာန်လိုချင်လို့ရှိရင်ညီအကျင့်လို့ရှိရင်လို့ရှိရင်ရှင်လိုက်မမိရမလဲနဲ့သဘောကျအခုတော့ဓမ္မရဲ့ဒီဝတ္ထုမျိုးလည်းမကြားဘူးဒီကြောင့်ကိုလည်းပိုင်းနေမသိတော့သက်ကလေးကြီးတာသူသက်ဆောင်မှာဒါလေးဆိုလို့ဆိုဒီကငါရေရကြလို့ဆိုဘာလို့ကြတော့ကြတော့မဲလို့ရှိတယ်အိုးဖြီလိုက်တာဖြီလိုက်တာဖြီကုန်ကြလို့ရှိရင်မိရပုံမှန်ကြီးမိရကမပုံမှန်နဲ့ဆိုလို့များတက်တန်းရှိပုံများနဲ့ပုံများနဲ့ခါကျတော့မိရဖြီလိုက်တဲ့ပုဂ္ဂိုလ်မိရကပြင်းမြန်တာပဲလူခန္ဓာကြီးပြန်လိုက်နတ်ခန္ဓာကြီးပြန်လိုက်ဓမ္မခန္ဓာကြီးပြန်လိုက်ဆိုတော့အပြစ်မသိတဲ့ပုဂ္ဂိုလ်လိုရလို့ဆင်တဲ့ကုသိုလ်မှတ်ဆံပါမိအဖြစ်ကိုမသိမိလံခံရတဲ့အဖြစ်ကိုမသိသောပုဂ္ဂိုလ်လိုရလို့ဆင်အလုပ်မှတ်ပါမိလံခံရတဲ့ပုဂ္ဂိုလ်ဤမိလံခံရတော့မသိသောပုဂ္ဂိုလ်ဤလိုရလို့ဆင်အလုပ်နှလို့ရှိတယ်ဒီကုံရှိတဲ့အလုပ်မိသားကုံမိသားရဲ့အလုပ်ကြီးပုဂ္ဂိုလ်ကိုလောင်းနေတာလောင်းမှမသိတဲ့ပုဂ္ဂိုလ်ကြီးအလုပ်ဆိုဒုက္ခသစ္စာမသိတဲ့ပုဂ္ဂိုလ်ကြီးအလုပ်ဒီမှာဘောရဘူးလားသစ္စာဝန်ပါလို့လားဒုက္ခသစ္စာမသိတဲ့ပုဂ္ဂိုလ်ကြီးလုံးဘာမှမတတ်တဲ့ဒါခင်ဘုရားကြီးကဘုရားကလည်းသမာဓိမှာယက်တာပဲအောင်းပြီးတော့ဟေးအဲ့ဒီသတိကပုဂ္ဂိုလ်အဲ့ဒီကမိစိတ်ကလုတ်ပြီးဟေးမိလုတ်ပြီးနေတဲ့ပုဂ္ဂိုလ်ဒါဆိုလို့မိကတော့လုတ်ပြီးနေရတယ်ဘုရားမေးတာပါဗျာဘာကြောင့်လဲလားမေးတယ်မေးတော့ဘယ်နဲ့နေလို့ရဖြစ်ထွက်တို့မျိုးရိုးကစီကုံကြီးစီလေးရတယ်လို့စီဆက်စီဖြစ်ပဲရတယ်လို့မိသားကုံလို့ရှင်မိသားလည်းပဲလို့တို့မျိုးရိုးလုပ်ပါလေတို့ကလည်းရှင်းလို့ဘာဖြစ်လို့မင်းကဒုက္ခစီကုံစီလေးရတယ်မိသားကုံမိသားလဲရတာတော့ဆိုလို့ရှိရင်မိပေတော်မှာဆိုမိဓမ္မဖြစ်တော့မှအေးဆန်းဆန်းရှိမှာမို့အေးဆန်းနေလို့ပြောတော့မိလောင်နေတာသူကမသိဘူးဒုက္ခသစ္စာလည်းမသိဘူးမသိပြီခင်ဗျားတို့ဒီကုန်းချီလဲပြီမိသားကုန်းဒါဘာဒုက္ခသစ္စာမသိဘူးအလောင်းခံရတဲ့ခန္ဓာကြီးရဲ့ဒုက္ခသစ္စာပါလားလို့ညာနဲ့မှမရှင်းတဲ့ကာလပါလို့ရှိရင်ဒီလဲမိသားလဲတဲ့အလုပ်အေးဆန်းတဲ့အလုပ်ထင်တယ်ဒီလဲမိသားလဲတဲ့အလုပ်ဘာလို့ထင်လဲအေးဆန်းတဲ့အလုပ်ထင်တယ်အေးဒါလည်းပါလောက်တာမသိဘူးဒီခန္ဓာကြီးကိုခန္ဓာကလောင်းနေတဲ့သတိဓမ္မရဏလောင်းနေတဲ့ခန္ဓာကြီးကိုမသိမှုရှိနေတော့ကြောင့်သူဒီမိစ္ဆာမင်းမပြလို့ရှိရင်ဆန်းတယ်ဆင်းဒါကြောင့်အဲဒီဓမ္မတွေကြတာပစ္စည်းမရှိလို့ရှိရင်ပစ္စည်းရှာမှပဲဆိုတော့ဒီကောင်းလို့ကြည့်ရတယ်ပစ္စည်းစုမှာပဲဆိုလို့ဆိုတာမြို့ကြီးသင်ပြန်ထိုက်ဘောပါဒီရှာရတဲ့ကိလေပေါ်လာတာပါသိခဲ့တယ်ဟုတ်ကဲ့ဟုတ်လားရှားတဲ့အိမ်ရလာတဲ့ခါကျမြို့ကြီးရဲ့သင်ပေါ်ခဲ့တယ်သဘိန်းကူရတယ်သဘိန်းကူရတယ်ဟုတ်တယ်အပူကြီးဆိုတော့ခင်ဗျားတို့ကမြို့ကြီးကြိုက်တယ်မြို့ကြီးကြိုက်တယ်မြို့မှာမဲတော့မယ်ဒီဝေချုပ်တယ်ဒါလည်းဒီကမကောင်းမင်းကဆိုတော့ဥစ္စာညံ့တယ်ကျိုးစားပြီးဖြစ်တယ်မှာပဲရှားအောင်မှာကျိုးစားပြီးရှားတာသိခဲ့တာကျိုးစားပြီးရှားလိုက်တော့ရှားတော့ရတာကမြို့ကြီးတယ်မြို့ကြီးတာကိုခင်ဗျားတို့ကပူရတယ်လို့ပြောနေရှိမြို့ကြီးတော့လက်တွေကြီးတယ်ဘုရားရန်ကြီးတယ်ဒါငါဥပဒါကြီးတယ်အခုလောင်းအောင်များဘူးသို့တော်လည်းဥပဒေရောကရင်းပြီးရတာလို့ဆိုတော့ဥမာရင်းပြီးတာကြည့်တယ်။ဒါကရင်းရမ်းလာတဲ့ဇင်းမှာကွဲတယ်လို့ရမှာဟုတ်တော့ခဲနေတယ်။မိလံခံရတဲ့ဥဒ္ဒမယ်ဒီဇင်းရပေါ့လောကမြတ်တာမြတ်ဇာတိမိဇရာမိလံခံရတယ်ဘာဆိုကြဒီမျိုးကြီးကြီးကိုကြိုက်မျိုးကြီးကြီးကြိုက်လို့တော့ရှင်ဉာဏ်ထက်တဏှာဉာဏ်နဲ့ဆိုင်ဟုတ်ကဲ့
အဲ့ဒါကြောင့်ခွန်ကြီးကတော့ဥပမာပြောတယ်သုတန်လည်းကြိုက်တယ်ဒီလည်းများနဲ့ထည့်တယ်ဒီလိုမျိုးကြည့်နေတယ်ဒါလည်းမရှိလည်းရက်ကကောင်းတယ်ပြောတယ်မရှိလည်းရက်ကောင်းနေတယ်လို့ဆိုတာကိုယ်ကပြောတယ်ပြောတယ်ဒါနဲ့ဘုန်းကြီးလည်းဒီဥပမာပြတယ်လူကြောက်กว่าရှိတယ်ငွေရင်းနဲ့ရှိတယ်ဆယ်တော့လည်းသုတန်လည်းပေါ့လိုက်တယ်တရားလုံးနဲ့ပေါ့လိုက်တယ်ဒီကနေ့ပါခဏကိုပေါ့ဆိုတော့ခင်ဗျားတို့ကဘယ်ဆုံးနဲ့ပေါ့တဲ့ကြိုက်တုံးလို့နေလိုက်တယ်မနဲ့ပြင်တရားဆုံးနဲ့ပေါ့တာလေပြင်လို့ပေါ့ဟမ်ဘာလို့တော့မေးမနဲ့ပြောအနာကြီးနဲ့ပြင်တယ်အနာရင်းနဲ့တော့နာကြီးနဲ့ပြင်ရှင်းမဖြစ်ဆိုတော့ရင်းရတာကိုပြောတယ်ဒါကလက်တွေ့ကြဒီမှာလည်းရှင်းညာနဲ့ဖက်ညီညာနဲ့လူ့ညီနဲ့သိကြတော့ညီညာလောက်ပြီးသိကြတော့ဒါလုံးဟမ်လောဘကြီးများတဲ့လောက်တရားဒါဟောလောဘညာနဲ့ရှားတော့ကိုဒီညာနဲ့ဒီညာနဲ့ရှိတော့ဘာလို့ညာနဲ့သိဖို့ဒီမဲ့တော့ဒုက္ခရောက်ဟုတ်ကဲ့ဘာကြဒါကလည်းခင်ဗျားတို့ခဏကတရားလုံးနဲ့ပေါက်တာနဲ့ဆောင်းလုံးနဲ့ပေါက်တာနဲ့ဘုရားဒီချင်းကိုအညံပါမလို့ရင်ပတ်ပြီးပန်းနဲ့ဆောင်းဆောင်းလို့ကတည်းကတို့ဘုရားရှင်တွေကဒီဆောင်းလို့အပေါက်ပဲတော့ခံရပါဘူးသိန်းလုံးနဲ့ဘယ်တော့ပေါက်ခံရပါမလဲသိန်းတရားလုံးနဲ့ဘယ်တော့ပေါက်ခံရပါဘယ်ချိန်မှငါဝန်နဲ့အေးပါလုံးလာခြင်းတယ်ဖြစ်ရင်းဖြစ်ပေါ်ငါပဲသုံးတော့ပဲကြိုက်သုံးကြည့်ကြိုက်လားသုံးလေးကြိုက်ဒီလိုကြိုက်တယ်သုံးလို့ရတယ်ကြိုက်တယ်ကွာသုံးလို့ကြိုက်လားအလားမရှိကြိုက်ဒါကခင်ဗျားတို့ရပါလားသူရှားနေတဲ့ပုဂ္ဂိုလ်ဒီမောင်လေးပဲဆန်းတာကိုရှားနေတဲ့ပုဂ္ဂိုလ်ထောင်းလုံးနဲ့ပေါက်တာမသေးခြင်းလို့ဘယ်လိုကောင်းမလဲပေါက်ပြီးကြတာညမချီပြီးဖြည့်ခြင်းကိုကျမ်းဆိုတာဆိုရမယ်ဆိုဒီကလည်းရာဇဝတ်ကမကျင်းတော့တောင်းလို့ကမြောက်ရှာတာတောင်းလို့ကလည်းလောင်းလို့ရှင်ပြန်ပြီးကြတာသိလို့မှဆက်လမ်းပြီးကြတာသိလို့ရအောင်ရှာတာမရှာဘူးဟုတ်ပါဘာလို့သူကြီးကြိတ်လဲသူကလေးကြိတ်သူကြီးကြိတ်ကဒီလိုကြည့်ခဏကိုကြည့်ဘုရုရှိငါတို့ဒီဖြည့်ရတာမျိုးလုံးကြည့်နားကိုဟောဒီဝန်နဲ့နှလုံးသားသွားကြည့်ဝန်တာလည်းသူကဝန်နဲ့ရင်အပြောင်းမှာသွားကြည့်တယ်အဲ့ဒါကိုဘုရားကမတော်ကနေကြည့်သေးဘူးနဲ့ဆက်ဝန်ရနဲ့စကားပြောကြကျုပ်ကဘယ်တော့ရောက်မှာတော့ဒီကောင်လို့ရှိရင်ကျုပ်ကကျေးဇူးများတယ်မယ်ဒီမှာပေါ့သေးဘယ်လိုဖြစ်နေလဲမတော်ချင်းနဲ့ဆက်သွားလိမ့်မယ်အများနဲ့သွားလိမ့်မယ်ဆိုတော့အဆုံးနယ်လေးမှန်ရင်ဒီမကြိုက်ဘူးဟမ်အဆုံးကြီးမှန်နောက်ကြည့်ရတယ်ပြောတယ်လိုက်ဆိုနောက်ကြည့်ရတယ်ပြောလို့ရှိရင်ဟုတ်ပါတယ်တောင်းသူကတောင်းရခံရလို့လေရှိပါမရှိဘူးဒါပေမဲ့ဒီရန်မှာဒီသမန်မှာရှိကြည့်နေကြတယ်လေရိုက်ကြရတယ်မှာရှိရှာနေတဲ့ပုဂ္ဂိုလ်ရှိကုန်ရှိနေတယ်မိသားစုမိသားစုနဲ့ပဲရင်လည်းတောင်းမှန်းသိသေးရဲ့မသိတော့ဘူးမရှိလဲနေတာကိုတဲ့ဘုရားရှင်ကိုယ်ကြီးပြန်လာတယ်ဒီကတည်းကမဟုတ်တော့လို့ရှိရင်ကုမြောက်သေးတဲ့ပုဂ္ဂိုလ်ကုမြောက်ဖို့မလုပ်သေးတဲ့ပုဂ္ဂိုလ်အထူးကြီးမှန်နေတဲ့ပုဂ္ဂိုလ်ကိုအထူးကြီးမှန်ပြီးမသေးရနေကံရအောင်ဘုရားဟောရရင်သစ္စာလေးပါမသိသေးလို့သူသူကြီးမှန်ခံနေတာသစ္စာလေးပါသိလို့ရှိရင်သူကြီးမှန်ခံနေမှုဆိုပြီးကြတာဘုရားဝတ်ဘုရားဘာသာကနာနာရပ်ပြောတယ်ခင်ဗျားတို့ဆင်းရဲလေးခင်ဗျားတို့ဘုရားဆင်းရဲလေးဒီလိုမှဒနာနဲ့မချလို့ရှိရင်ဒီလိုဘာသာကျွန်တော်ဘောပါဒီလိုဒီလိုဆိုရင်ဘောပြတ်သွားပြီလားဥစ္စာတွေနဲ့သွားတယ်ဥစ္စာတွေနဲ့သွားတယ်ဘာကြောင့်သူသတ္တရာကိုကြိုက်အဲဒီလိုကြက်နတ်ပါလို့လူရတဲ့လည်းမရှိဘူး
လူတွေတန်းမှမရှိတော့နောက်ဘဝသက္ကရာကြီးကြားတယ်ဘာကြဥဒ္ဒရာကြီးကိုသူချက်သက္ကရာကြီးကြတယ်တိုက်ဒီဖြစ်ရင်ကျုံနေတယ်ဆိုတာဘာလို့လဲဒါလိုလိုအောင်နဲ့တရားကလဲရလို့ရှိရင်မြင်သွားတယ်ဒါပြန်ထုတ်ကြည့်ကြတယ်မှာသူတွေ့ဘာလေးဖြစ်တုံးနေမှန်းတွေ့တာသက္ကရာကြီးကကျွန်တော်တို့လောက်တိုင်းဘာလေးဖြစ်နေလို့သက္ကရာပေါ်ရပေါ်သက္ကရာကြီးကြတယ်တိုက်ဒီဖြစ်ရင်ကျုံနေတယ်ဆိုတာဘာလို့လဲဒါလိုလိုအောင်နဲ့တရားကလဲရလို့ရှိရင်မြင်သွားတယ်ဒါပြန်ထုတ်ကြည့်ကြတယ်မှာသူတွေ့ဘာလေးဖြစ်တုံးနေမှန်းတွေ့တာသက္ကရာကြီးကကျွန်တော်တို့လောက်တိုင်းဘာလေးဖြစ်နေလို့သက္ကရာပေါ်ရပေါ်သက္ကရာကြီးနဲ့လောက်ဒီကဝိဝေနဲ့သာတော့ဒီလိုတိုင်းနေတာနဲ့ဒီနည်းနဲ့စမ်းနေရတာဒီလိုရှိခဲ့တယ်လို့ဟောညအခုခန္ဓာကြီးမိတော့နေတယ်လို့တစ်ချက်ကိုပြောတယ်အဲ့ဒါကိုနောက်မခက်ဘူးလားဆိုတော့နောက်မခက်ဘူးလေဆိုတော့နောက်ဘဝသူဖြစ်နေတယ်ကိုပါမှာပါနေပါလိမ့်မယ်ဆိုသတ္တရာကြီးပြောဝင်ကျုပ်နေတာဒီဆမ်းမှာဘယ်မှာပေါ်ဘယ်လိုအောင်ဆိုသတ္တရာကြီးပြောကျုပ်သတ္တရာကြီးဓမ္မဟာကကျုပ်ချင်းပြောမယ်တဲ့ဘာရင်ဟာလာပါတယ်မိစ္ဆမဘာနာတော့ပါလိမ့်မယ်သတ္တရာကြီးဓမ္မဟာသွားတယ်ကုသိုလ်အမှန်ပြုတယ်အကုသိုလ်တော့သိကြတယ်ဘုံဘဝလည်းသိခင်းတယ်ဒီတော့ဘယ်နဲ့တွေ့ကြတော့မကျုပ်ချင်းသူကအထူးကြီးဘယ်နဲ့တွေ့ကြတော့ကျုပ်ချင်းနဲ့သိမလားဘူးဘောတန်ကြီးတယ်ဘောပါဒနာကြီးဘောတန်ကြီးသွားဘယ်ကလဲအဲ့ဒီရာကြီးဓမ္မကတော့ကွာအပြစ်ပဲကြီးပါတယ်ဥစ္စာတွေကြီးသက္ကရာတွေကြီးကြီးနဲ့ဘုံဘဝမဆုံးဘူးပါကျင့်သိဘယ်နဲ့ဘာနဲ့တွေ့မယ်ဒီလိုကောင်းနဲ့တွေ့မယ်ချက်ချင်းအယူဆုံးပြီဘယ်သူ့ပါနေကျန်တဲ့ဒီပေါ်ကျချက်ချင်းပိုင်ဒီလိုပိုင်နေဆိုတော့ဘာပါနေလဲချက်ချင်းကြည့်ရဥစ္စာတွေကြီးတရားဟောလို့သက္ကရာတွေဒီမှာသိခဲ့တယ်ဒီကုန်းစီလဲတဲ့ပုဂ္ဂိုလ်မိဘကလဲတဲ့ပုဂ္ဂိုလ်ကသာခက်တယ်သက္ကရာကြီးမှာပေါ်လာဒီကုန်းစီလဲတဲ့ပုဂ္ဂိုလ်မိဘကလဲတဲ့ပုဂ္ဂိုလ်ဘာပုဂ္ဂိုလ်သက္ကရာကြီးဒါကြီးတက်တော့မှကိုတွေ့တာလေကြက်ကြရင်ဒီကြောက်ဒါဥစ္စာကကြောက်ပေါ်လာအဲဒါပြောချက်ကိုဒီနေ့တော့ကျေရတယ်တော်လိုက်ကြသူကသင်္ကောင်းလို့ရှိလဲနေတယ်လည်းမသိမိဘကလည်းလဲနေတာမသိဘူးဘာသာတယ်အမှန်တရားကိုစောလို့မစောဟမ်ဒါအကျင့်ကြီးဝိရကလည်းခေါ်ဒီလိုပြောလို့ရှိကောင်းလို့ဒီလဲနေတာမိဘကလည်းနေတာသူမိသူတော့ကသူကြိုက်နေတယ်ဆိုင်ခင်ဗျားတို့ကဆိုရလက်ကိုပြီးပြီးနေတယ်တော့သူ့မှာဘဝတနာရှိတယ်သတ်နိုင်ရဘာလို့ရှိလဲသက္ကရာကြီးသူအားပေးလို့ခုနကပြောခဲ့ပြီဆိုဘုရားနဲ့တော့သူ့ကိုမစမ်းနိုင်အတော့ခက်တယ်ဝါဒနာကြီးပေါ်လာအဲ့ဒါကအပြစ်ပြတယ်တရားမှတ်လိုက်ရှင်းတော့ဒီကကြုတ်ခမ်းကြတာဒီကရှိကြုတ်ခမ်းကြတာဒီဝိတုပဲကြုတ်ခမ်းကြတာကြုတ်ခမ်းကြတော့မယ်လို့ဆိုတော့ဒီခန္ဓာငါးတော့အပြစ်ရှိရမှာကွာဘာကြဒီခန္ဓာငါးပါးပါလို့အပြစ်ရှိပါအပြစ်ရှိပါမယ်ဆိုတော့မောက်ပါရမယ်ကြာအပြစ်ရှိပါမယ်ဒီခန္ဓာငါးပါးကိုမနဲ့မဲ့ငါးပါးနဲ့အပြစ်ရှိတတ်မှာအပြစ်ရှိပါဆိုတော့သူကနိစ္စတော့အပြစ်ရှိတော့အနိစ္စပြည့်ပြအောင်ငါတော့ဒုက္ခအပြစ်ရှိဘူးလေဒီခန္ဓာငါးပါးရှိတယ်နော်ဒုက္ခသစ္စာကိုပြဒုက္ခပြည့်ရှိရင်ဒုက္ခလည်းရှိရမှာအနတ္တလည်းရှိရမှာအတုလည်းရှိရမှာဒုက္ခသစ္စာလည်းရှိရမှာကျွန်တော်တို့ကြရရှိတော့သူ့လုံကျွေးခြင်းတဲ့စိတ်လာသေးမလာဘူးမလာတော့သူကရှင်မခံမယ်ဘူးလားခံပါဟမ်ခံပါရှင်ခံတဲ့ခါကျတော့ဒီယူမိတ်ပုံသွားလို့ရှိရင်ယူမိတ်လာအောင်မလာပါဘူး
ခဏပုဂ္ဂိုလ်ကဒီမိစ္ဆာဆိုဒီမိစ္ဆာအပြစ်မသိတဲ့ပုဂ္ဂိုလ်ခြေထက်လောက်မိစ္ဆာထက်တယ်အပြစ်ကိုဥပဒနာညာနဲ့အပြစ်သိပြီးတဲ့ပုဂ္ဂိုလ်ကြတော့ကိုယ်ခြေလက်ခံအောင်လုပ်တယ်မိစ္ဆာတယ်မလဲတော့လာသေးတယ်သနာချုပ်လို့ဥပဒနာချုပ်ကံချုပ်လို့ဇာတိခန္ဓာမိစ္ဆာကြီးချုပ်တာမိစ္ဆာချုပ်ပေါ်တရားမနာဖယ်သွားတော့မရှိပါဘူးတန်တာသိနေဟုတ်ဘူးလားအဲ့ဒါခြေလက်သိမိစ္ဆာလည်းသိမှသာဒီယောဂီသိကြတယ်ယောဂီဆရာယောဂီပေါ့ယောဂီဆိုတာတရားထုတ်တဲ့ပုဂ္ဂိုလ်ယောဂီဆိုတာပဲဒါပေမဲ့ယောဂီဖြစ်ခြင်းလို့ရှိရင်ခြေခေါင်းအောင်လို့ပြီးမိစ္ဆာမလဲမှာပေါ်ပါလားခြေခေါင်းလို့ပြီးမိစ္ဆာမလဲခြေခေါင်းလို့ပြီးမိစ္ဆာမလဲခြေခေါင်းရင်မိစ္ဆာတော့မလဲပါဘူးတဏှာချုပ်တယ်ဆိုတော့ခြေခေါင်းတဏှာဥပါဒံကံချုပ်တယ်ဆိုတော့ခြေခေါင်းလေးဟုတ်ပါဘူးအတည်းခန္ဓာကြီးလာအောင်လားဇာတိခန္ဓာကြီးနားတယ်တော့မလာနိုင်လို့ရှိရင်သရမဏမိကလောင်ကြမရှိပါဘူးဘယ်နဲ့ကြောင့်ဘုန်းကြီးပြောတဲ့အခါအပြည့်သိတဲ့ပုဂ္ဂိုလ်ကိုတဲ့ခြေလဲမလိုက်တော့ဘူးမိစ္ဆာတယ်မလဲတော့ပေါ်လားပေါ်အပြည့်သိတဲ့ပုဂ္ဂိုလ်ပြောတော့ခြေလဲမလဲတော့မိစ္ဆာလိုက်တယ်အဲ့ဒါသမုဒ္ဒရာဒုက္ခချုပ်တယ်လို့ပြောချုပ်ဒါကဘယ်လိုပုဂ္ဂိုလ်ကိုတော့မဲတဲ့အခါကျတော့မှခန္ဓာ၅ပါးကိုခုနကပါရတဲ့ပုဂ္ဂိုလ်ရဲ့ခြေလဲတယ်မိစ္ဆာလဲဟုတ်လားအပြည့်ပြီးတဲ့ပုဂ္ဂိုလ်ကတော့အပြည့်ရှိတယ်ကောအပြည့်ပြီးတဲ့ပုဂ္ဂိုလ်ဟောတာကအပြည့်ရှိတဲ့တရားပြည့်ရှိတာကိုသူကလိုရတယ်ဇာတိတော်မှာမိစ္ဆာကြီးတယ်ပြည့်ရှိတာကိုအပြည့်ရှိတာဟောတယ်လောင်စာကြီးတာလားလောင်စာကြီးတာလားလောင်းနေပါလားလောင်းလိုက်ကြောင်လိုက်လောင်းလိုက်ကြောင်လိုက်ဖြစ်လိုက်လောင်းလိုက်ဖြစ်လိုက်လောင်းလိုက်ဖြစ်လိုက်လောင်းလိုက်နေတာပါလားဆိုတော့ခင်ဗျားတို့ဖြစ်တဲ့ကိုဉာဏ်ပြော့မှာပြော့ရတယ်ဘယ်လိုဖြစ်လဲဆိုရင်ဒီကဖြစ်ပြဲဒီကမချက်မှာအပြည့်ပြည့်သူကဖြစ်တဲ့ကအပြည့်အပြည့်အပြည့်မှန်းသိတယ်ကမဲ့သဘောကျတယ်ဒါဖြင့်ဒီပြည့်မမှန်တဲ့ကြောင်ငါတို့လောက်ရတယ်နော်ပြောရမလို့လို့ရှိရင်ဟောဒီစီရလည်းမခံဟောဒီမိသားလည်းပြန်ဖြစ်မယ်ဒီမိသားကိုတန်ခါမကသိချက်ဆုံးမဆောက်ဘူးအဲ့ဒါကြောင့်ခင်ဗျားတို့ခန္ဓာ၅ပါးအပြည့်မသိတဲ့ပုဂ္ဂိုလ်ဒုတိယပြီးသေသကာလမှာဒီကုံချရတဲ့စက်ကိုလည်းသိမှာမိရကုံမိကြလည်းစက်ကိုမသိပါဘူးတဲ့ခင်ဗျားတို့မိလူပြည့်တဲ့ဒီတမျိုးဒါခင်ဗျားတို့ဆိုအောင်ဒါကဘာမျိုးမှဟုတ်လားတိရစ္ဆာန်လည်းမဆိုနဲ့လူလည်းမဆိုနဲ့နတ်လည်းမဆိုနဲ့ခြုံပြလိုက်လို့ရှိရင်မိလူပြည့်တဲ့အမျိုးသမီးတော့ကြရှိကုန်ရင်မိကြပါအာကုံအားနေပါရင်မိကြထည့်ပေးတယ်ဆိုတော့သဘောနဲ့သာဒီတိုင်းလာတယ်အဲ့ဒါလူပြည့်တယ်မလားနတ်ပြည့်တယ်မလားဇမားပြည့်တယ်မလားကြုံပြောလို့မင်းတို့ကရှိကုန်ရှိရတဲ့မျိုးမိကြကုန်မိကြကြလဲတဲ့အမျိုးကိုဖြစ်မှာပဲဘာဖြစ်လို့လဲမိတော့ကိုယ်လောင်နေတဲ့မိတော့မင်းကဉာဏ်ကြီးဆိုတော့ဇာတိမိစ္ဆာမိဇာမရဏတို့နှိမ့်ချက်ပုံတိုင်းတာပဲတဲ့စိတ်ကြိုက်တိုင်းတာသဘောကျစိတ်ကြိုက်ကြည့်လို့ရှင်ဇာမရဏတို့ဒီလိုပဲဖြစ်နေတာပေါ်လာတဲ့အခါကျတော့ဟောဒီမျိုးကိုဒီနဲ့ဆိုခွဲမှာပဲတရားတွေအတုကံကြီးရဘူးတရားကိုသုံးတော့အတုကံကြီးရနှောင်ကြီးခဲ့တယ်နှောင်နေမှာကြာတယ်ဘုရားမိုင်းမဆွဲဘူးကဲဒါပြန်ခံရသည်ခန္ဓာ၅ပါးတစ်ပါးပါအဖြစ်တဲ့မရှိသေးကာလပတ်လုံးမိလို့ပြောတဲ့အမျိုးအလောင်းခံတဲ့အမျိုးဒါမှဒီမျိုးရဲ့လွတ်တော့လွတ်ချင်မြင်လေဒီမှာအဲ့ဒါငါးကြီးနဲ့ထောင်မှသဘောကျငါးကြီးနဲ့မထောင်လို့ဒီလုံးဆိုလို့ရှိရင်ကျွန်တော်တို့သိဖို့မသိဘူးငါးကြီးနဲ့ထောင်တော့အော်ဒီမျိုးဆိုတာပေါ်လာဒီကုန်းကြီးရတဲ့မျိုးကိုယ်တော်နေတဲ့မိစ္ဆာကြီးကိုယ်ပေါ်ဒီကမိစ္ဆာရဲ့မျိုးဆိုတော့ဘုရားမပွင့်ဒီမျိုးတွေအများအားကြည့်ပါမယ်နည်းမှာမြင်စီပေးမိစ္ဆာပုံနဲ့မျိုးရတယ်ရှင်းတယ်ရှင်းတယ်မှာဒါဖြင့်ခင်ဗျားတို့အပြည့်မသိသေးခန္ဓာကြီးကိုမသိသေးကာလပတ်လို့ဒီခါကာလမှာသိလို့မျိုးပါတပတ်ကြခန္ဓာကြီးကိုမသိသေးကာလပတ်သူ့ကိုအာရိနဝသာသာဝိနောကိုအာရိနဝဆိုတာအပြည့်သာဝိနောကမြင်ရတာကိုအပြည့်ကငါးပါးရဲ့အပြည့်ကိုမြင်မှသာအမျိုးမျိုးပြောက်
ရှိလေတဲ့မိစားပြောင်းပြီးတယ်မိစားရတယ်အဲ့ဒါရှိကုန်းလို့မိစားပုံသွားတဲ့ဥစ္စာဘာတော့ရှိကုန်းလာတဲ့တခါဆိုမိစားကုန်းလာတဲ့ဒုက္ခသစ္စာကုန်းသမုဒယနဲ့ဒုက္ခကုန်းနဲ့မျိုးဖြစ်အပြည့်ပြီးတဲ့ပုဂ္ဂိုလ်မှာသမုဒယနဲ့ဒုက္ခကုန်းဒုက္ခကုန်းလာကနိဗ္ဗာန်ဟုတ်လားဒုက္ခကုန်းမှပြီးတော့နိုင်တယ်ဒီဘက်ကနိုင်ညာဒီဘက်ကပယ်ရမယ်သမုဒယသစ္စာနဲ့ဒုက္ခသစ္စာဒီဘက်ကနိရောဓသစ္စာနဲ့မဂ္ဂသစ္စာပြရဟောကြဒါရင်ဒီဘက်ကနိရောဓသစ္စာနဲ့မဂ္ဂသစ္စာပြရဒီကဒီသစ္စာနှစ်ခုဖြစ်ရင်ဒီသစ္စာဆိုလို့ပြောရမကွာဘူးပြောပါအဲဒီတော့ကိုဒီလှုပ်ရှားမဲ့သမာတော့မယ်တဲ့ဒီဘက်ကသစ္စာနှစ်ခုအမှန်ဖြစ်ရဒီဒုက္ခဒီဒါကနိရောဓသစ္စာဖြစ်ရဒါကမဂ္ဂသစ္စာဖြစ်ရဒီလိုမျိုးတဲ့သစ္စာအဖြစ်ဆိုဒီကဒုက္ခသစ္စာအဖြစ်ဆိုသိရဆိုတော့ဒီဘက်ကသစ္စာနှစ်ပါးဒီဘက်ကသစ္စာနှစ်ပါးကောင်းပြီဒါဖြင့်သစ္စာနှစ်ပါးကြီးအမိုက်သစ္စာနှစ်ပါးအလိမ္မာသစ္စာနှစ်ပါးကိုခွဲတယ်ဒါကအမိုက်သစ္စာဆိုရဲဒုက္ခနဲ့သမုဒယဒုက္ခဒီဘက်ကနဲ့နေရတာမှတ်တာအလိမ္မာသစ္စာနှစ်ပါးကိုခေါ်ရတယ်ကောင်းပြီကြရင်အလိမ္မာသစ္စာနှစ်ပါးကိုခင်ဗျားတို့ကိုယ်တိုင်အလိမ္မာသစ္စာဉာဏ်ကိုလည်းမရသေးအလိမ္မာသစ္စာလည်းမမြင်ရသေးတဲ့ကာလဘုံပတ်လုံးအမိုက်သစ္စာနှစ်ပါးကိုခင်ဗျားတို့ကျိုးစားနေလို့ဒီပဲဆိုရိုက်မယ်ဆိုရိုက်အလိမ္မာသစ္စာနှစ်ပါးခင်ဗျားတို့ဉာဏ်နဲ့မှမရောက်သေးကာလပတ်လုံးအမိုက်သစ္စာနှစ်ပါးနဲ့ပဲသံဃာထဲမှာပြေးလာတော့လာပုံမဲ့ကျွန်တော်မဟုတ်ဘူးအထုလက်ဒါလေးကြည့်သွားတယ်ဘယ်မှာပါကြည့်လဲဘုန်းကြီးတောင်းကဒီဘက်သစ္စာကဟောလို့အဲဒီခြေလိုက်တဲ့အမျိုးမိကြလဲတဲ့အမျိုးဒီအလိမ္မာသစ္စာကိုရှင်းပြနော်အလိမ္မာသစ္စာကဒီဘက်ဒီဘက်ကအလိမ္မာသစ္စာဒီဘက်ကမိုက်သစ္စာသူကဘာသာပြရင်ကြီးရအောင်သူကဘာလို့တတ်ပါသိစိကတတ်ပါဒီလိုမျိုးကဲသိစိကတတ်ပါပြအောင်ဒါဘာလို့တတ်ပါလုံးမှာကဲသိစိကတတ်ပါရှင်ဒီကဘာလို့တတ်ပါမလို့ရင်သိစိကတတ်ပါဒီကသိစိကတတ်ပါဖြစ်ပါကောင်းတယ်ဖြင့်သိစိကတတ်ပါမှာလေရှင်းရလို့မှသိစိကတတ်ပါနော်နောက်မှပေါ်လာမယ့်သိစိကတတ်ပါမမျိုးမရှိဘူးမျိုးရှိမျိုးရှိတော့ရှင်းရပေါ်လာတဲ့သိစိကတတ်ပါကဖြင့်ခင်ဗျားတို့မဂ္ဂင်၅ပါးနဲ့သူ့ကိုဖြစ်ဖြစ်ရှင်းတယ်ရှင်းလို့သိစိကတတ်ပါဖြစ်အောင်လုပ်သမထကိုသိစိကတတ်ပါဖြစ်အောင်သမထမင်းဟောပြီးဒီမှာအတ္တန်လည်းသမထမလို့သေးအတ္တန်တတ်တို့ပါသမထအဆုံးမှာအတ္တန်တတ်ရှိဘောကြသမထအဆုံးမှာပါရှိတော့အတ္တရှိပါကျန်တာနဲ့သမထသူခင်ဗျားတို့ဆက်ချက်ပဲဝေဒနာဆိုဆိုရင်တော့ဝေဒနာပြန်ထားတယ်ဥဒ္ဒနိုင်တော့သမုဒယသစ္စာပြန်ထားတယ်စိတ်တဏှုဒနာပြန်ထားတယ်ဆိုခင်ဗျားတို့တရားဖြူနေဆိုတော့စိတ်လည်းလိုက်တာဒီတနေ့လိုက်ပုံနေကွာပြောတာနော်သူရင်ဘောရစိတ်ကုန်လိုက်ဘုံလို့လားသူရင်ဘောရစိတ်ကုန်လိုက်ဆိုတော့သူရင်ဘောရစိတ်ကုန်လိုက်နေလို့ရှိရင်လားသိချပြီးနောက်တော့သူရင်ဘောရစိတ်ကိုဆုံးသွားရတဲ့စိတ်နဲ့ဆိုတော့မှားတယ်သူကဆက်ဆံခင်ဗျားတို့ဖြစ်တဲ့နေကြည့်ရမယ်ဥပဒနာနဲ့ဖြစ်တဲ့နေကြည့်ရမယ်ကြည့်ရတယ်အပြစ်ကိုသိချက်ချင်းပြက်ချက်ချင်းဖြစ်ချက်ချင်းပြက်ချက်ချင်းဖြစ်ငိုးတဲ့ခန္ဓာပါလားလို့ကိုယ်ခန္ဓာပုံမသိဘူးသူဘာလဲတဲ့ငိုးရတယ်ဆိုတော့ခန္ဓာကြီးကိုယ်ခန္ဓာကိုသိတာတော့အပြစ်သိပြီသိသေးဘူးလားသံဃာရဲ့အပြစ်ကိုသိဘူးလားဒါကသံဃာဒါကသိသံဃာရဲ့အပြစ်ကိုသိလားဒါတော့သံဃာမုန်းမှမုန်းဘူးမုန်းတာဖြင့်ခဏနဲ့တက်ပြီးဒီသံဃာတရားတွေခြေလုံးမူလေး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 ဆိုတဲ့နဲ့သံဃာပြည့်တယ်မှန်မှန်ကန်ကန်သိပါဒါဖြင့်ဒီသံဃာကိုများတော့သံဃာနဲ့ဉာဏ်နဲ့ဟာဘုဒ္ဓဖြင့်သံဃာကိုမုန်းတယ်သင်္ကတဆုံးမကောင်းပါပဲဆိုရင်ဉာဏ်ကရက်မလားမရက်ဘူးရက်ပါသင်္ကတဆုံးမကောင်းဆိုတော့
င်းတဲ့သုံးမကောင်းမယ်ဆိုတဲ့ဉာဏ်ရလာလို့ရှိရင်သင်္ကတကငကိုကအသင်္ကတကအဆုံးပိုင်းချမ်းရှိသင်္ကတအဆုံးပိုင်းချမ်းရှိသင်္ကတလက္ခဏာတော့ဥပါရပညာတိဝေယပညာတိဥပါရပညာတိဝေယပညာတိဆိုတဲ့တိုင်းပဲလေဖြစ်ခြင်းရတဲ့သင်္ကတပြည့်ခြင်းရတဲ့သင်္ကတဒီဖြစ်ပြမရှိတာကြတာအသင်္ကတဖြစ်ပြရှိတာကသင်္ကတဥပါရပညာတိဝေယပညာတိဥပါရဖြစ်ခြင်းဒီပညာတိဒီသင်္ကတသင်္ကတလက္ခဏာနိသင်္ကတသင်္ကတရာဤသင်္ကတလက္ခဏာနိသင်္ကတလက္ခဏာတို့ကဥပါရဖြစ်ခြင်းရပညာတိဟောဒီဉာဏ်နဲ့ကြည့်ရင်သင်ရှားတယ်ဝေယဖြစ်ခြင်းရပညာတိသင်ရှားတယ်ဟောဒီဉာဏ်နဲ့ကြည့်ရင်သင်ရှားတယ်သင်္ကတလက္ခဏာသင်္ကတလက္ခဏာဘာရှိတယ်လို့မလို့ရှိရင်ဖြစ်ဖြစ်တယ်ရှိအဲ့ဒါကြည့်ပြီလားဒါကြည့်ပြီသင်္ကတလက္ခဏာကိုကြည့်ကြည့်ပြီသင်္ကတလက္ခဏာကြည့်ပြီးတဲ့အခါကျတော့သင်္ကတလက္ခဏာဉာဏ်လာလိမ့်မယ်။အော်ဒီစိတ်ပြချင်းသင်္ကတကိုဒါဥဒ္ဒနာသိတယ်။ဒါကအခုတော့ပြောပြီးပေါ့။ခဏအိမ်ကြတဲ့အခါကျထိုင်ကြည့်တဲ့အခါကျသင်္ကတတွေပြောပါလို့ဟုတ်ပါတော့ပညာတိဥပါရဖြစ်ခြင်းပညာတိဟောဒီခဏညာနဲ့သင်ဆိုင်ဝေယပညာတိခဏညာနဲ့သင်ဆိုင်သင်္ကတလက္ခဏာကိုသင်ဆိုင်သင်္ကနာလက္ခဏာတွေဆက်ဆက်ကြည့်ပြီးဓမ္မတွေဆက်ဆက်ကြည့်ပြီးဒီနေ့ဖြစ်ဖြစ်ကြည့်ပြီးဆိုတာအဲဒါသာလေးတွေလည်းမဟုတ်ဥပါဒပညာဒီဝေယပညာဒီပြောအောင်ဒီမှာလည်းကြောင်ပြောတော့လေဖြစ်တယ်နဲ့ပြတ်တာကြည့်နေဖြစ်တယ်နဲ့ပြတ်တာကြည့်နေဖြစ်တယ်နဲ့ပြတ်တာကြည့်နေဆိုတော့ဒါလေးတော့လည်းတိုင်းဖြစ်တာကောင်းပြီလေကြည့်ပါများပါရင်သင်္ကတတွေကိုဥဒ္ဒနာဘာဖြစ်လာမဟုတ်ဘူးမဟုတ်ပါလို့ရှိရင်ခင်ဗျာသင်္ကတနယ်ရဲ့နေခြင်းလေးလားမနေခြင်းမနေခြင်းတော့ဟာလေသင်္ကတတွေဆုံးသွားတယ်။အဲဒါဆုံးတော့ဥပါဒလည်းမရှိဝေယမရှိဥပါဒဝေယမရှိတာခင်ဗျားတို့ကမနေခြင်းလို့ဒီကနေ့သင်္ကတကဆုံးရှိလို့ဆုံးတယ်ဒီနေရာမှာအတ္တအစမ်းဆိုးလို့ဆုံးလာပါတယ်။ဒါကြောင့်အတ္တကအတ္တလက္ခဏာကြီးငါပြဟောပုံဟောပြပါဦးမဟုတ်ဘူးမင်းတို့နိဗ္ဗာန်မြင်မှုမရှင်းမဲ့နေမှာငါဆိုရတယ်ငါဆိုရင်လည်းနိဗ္ဗာန်တော့မြင်မမြင်မှာကိုငါဆိုရင်လည်းအတ္တကနိဗ္ဗာန်အတ္တလက္ခဏာကြီးအတ္တလက္ခဏာကိုမြည်တွေကဥပါတော့နာပညာကြီးဖြစ်ချင်းလည်းမမြင်တော့ဝေယနာပညာကြီးအပြည့်လည်းမမြင်တော့ကဲဒီလိုဆိုရင်မမြင်တော့ဒီလိုရင်းရှိတာဘာခေါ်ကြလဲအတ္တနိဗ္ဗာန်ဆိုလိုပြောနိဗ္ဗာန်သင်္ကတနဲ့ဆက်ပြန်အတ္တဒါဖြင့်သင်္ကတနဲ့ဆင်းရဲဆုံးအောင်လို့ရှိရင်အတ္တကမတွေ့ရဘူးလို့ပြောရဒါဖြင့်အတ္တကနိဗ္ဗာန်တွေ့ရတော့မမြင်ဘူးအဲ့ဒါတွေ့သွားတဲ့အခါကျတော့ဒီရတဲ့ဆန္ဒမဲ့ကတစ္ဆာအများတို့ကိုယ်ကဖြစ်အောင်လုပ်လို့ရတယ်ဟုတ်ဘူးလားအဲ့ဒါဒီဘက်ကရှိခန်းတယ်လို့မိကြကုန်တယ်လို့မသိလို့လို့ပြီးဟုတ်ဘူးလားရှိခန်းတာတော့ကျုပ်ကနောက်ထပ်မထိုက်တော့ခန်းကျုပ်ကနောက်ထပ်မထိုက်တော့နောက်မှုကိုပြီးတော့တောက်ခဲ့ရှိသေးတယ်မိကြကျုပ်ကလဲခဲ့တယ်ဒါဖြင့်နောက်ထပ်ခြေရမထည့်နောက်ထပ်မိကြလည်းမလဲတော့ဘူးဘုမှုတရားနဲ့ဒုက္ခချုပ်မချုပ်ဘူးချုပ်တာဒါဖြင့်ဘယ်နဲ့ကြောင်လို့ဆိုဒီအတ္တကအောင်ပြီလို့ဟောအတော့ပြန်ဟောအတ္တကလက္ခဏာကိုဒီကမနဲ့မြင်လို့ရှင်းအတ္တကလက္ခဏာမနဲ့မြင်နေတဲ့အတွက်သိခိုင်းမိချက်ဟုတ်သဘောကျဘယ်လိုသဘောကျလဲသိခိုင်းမိချက်သိခိုင်းမိချက်ကတော့ဘုံရင်းနဲ့ပုံရတယ်ဟောအတ္တကရအတ္တကမြင်လို့လားမြင်လို့ဒါဖြင့်ဥပါဒနာပညာတိဝေယောနာပညာတိဥပါဒဖြစ်ခြင်းနာပညာတိရှင်းမှတဲ့မထင်ပါဘူးကွာရှင်းမှတဲ့ဒီကနေ့ရှင်းနေတယ်ဝေယောပြည့်ပြည့်မှုရဲ့ဒီနာပညာတိမထင်ပါဘူးကွာအဲ့ဒါဘာလို့ဆိုတော့အတ္တကတာအတ္တကတာဆိုတာလည်းအတ္တကလက္ခဏာအတ္တကလက္ခဏာတွေခွင့်ပြုဖြစ်ပုံကြီးဆိုတော့အတ္တကလက္ခဏာဆိုဖြစ်ဖြစ်ခြင်းမရှိတာဆိုတာဒါပေမဲ့နိဗ္ဗာန်ကြောင့်ဘောသေးဘူးလားနိဗ္ဗာန်ဆိုချင်းမှုပြောမှုမရှိဘူးတပည့်ကြဒါချင်းမှုပြောမှုမရှိတာကနိဗ္ဗာန်ချင်းမှုပြောမှုမရှိတာကိုမြင်နေတာကမြင်နေတာဒါဖြင့်ချင်းမှုပြောမှုမရှိတာကကိုယ်ဆင်းရဲနဲ့ဆုံးနိဗ္ဗာန်အဲ့ဒါမြင်နေတာ
မညာတော့ရအဲ့ဒီနှစ်ခုရှေ့ပိုင်းကကိစ္စနှစ်ခုဖြစ်သွားလို့ရှိရင်နောက်ပိုင်းကိစ္စနှစ်ခုကနံသွားတော့မဆိုတော့ဆိုရတယ်ဆိုတော့ဒါပြန်ခင်ဗျားတို့မှာအတ္တရာဖြစ်လို့ရှိရင်သမှုရံဒုက္ခဖြစ်အာရိနဝဖြစ်ခဲ့လို့ရှိရင်နိရောဓနဲ့မဂ္ဂဖြစ်ခန္ဓာ၅ပါးကိုပါရပြီးလို့ရှိရင်သမှုရံဒုက္ခဖြစ်ဟုတ်လားခန္ဓာ၅ပါးအပြစ်စပြီးရှုနိုင်လို့ရှိရင်နိရောဓနဲ့မဂ္ဂဖြစ်ရှင်းမလားပြန်ပြောတော့ပါခန္ဓာ၅ပါးလက်ရှိခန္ဓာ၅ပါးပါရခဲ့လို့ရှိရင်သမှုရံဒုက္ခဖြစ်လက်ရှိခန္ဓာ၅ပါးကိုအပြစ်ရှုနိုင်လို့ရှိရင်နိရောဓနဲ့မဂ္ဂဖြစ်မှာရှင်းသစ္စာလည်းလို့တော့မကိုက်ဘယ်သစ္စာလည်းပဲဟုတ်လားပိုင်သစ္စာလည်းပိုင်တာဒီကပဲသစ္စာနှစ်ခုဒီကပိုင်သစ္စာနှစ်ခုပိုင်ဆိုတော့မဂ္ဂကိုတော့ရောက်နိရောဓညာနဲ့မှညာကိုပိုင်သစ္စာနှစ်ခုဒါရင်ခြေခံတဲ့သစ္စာနှစ်ခုကိုယ်ပိုက်ချတဲ့သစ္စာနှစ်ခုဘောပါခြေခံတဲ့သစ္စာနှစ်ခုခြေခံတဲ့သစ္စာကံပတ်ဒီသမုဒိယဒုက္ခကံလို့ပုပ္ပေတဲ့လက်ထားဆိုတော့ဒီဟာကိုလည်းခင်ဗျားတို့အာရုံယူရနေတယ်ဒါလည်းဝမ်းထဲမှာမထားဘဲနေနေနေအဲ့ဒါကြောင့်ဒါသစ္စာလေးပါသစ္စာဝိညာဉ်ကိုဓမ္မနာမနာရှိတယ်ခေါ်တာကပရိယာအထံမြင့်မြတ်တယ်ဆိုဟောတာဒီတော့သစ္စာလေးပါပါဟောနိုင်တဲ့ဆရာမခင်ဗျားတို့ဝန်မှန်ရှားတယ်မှာနမမှန်ကုန်မှလို့ဒီဥထုဆုံးသွားပြီသစ္စာလေးပါလည်းပေါ်လာလို့ဆိုတော့ဟုတ်ဘူးသူကရှင်းတယ်ဒီမှာဘာရလုံးမပါဘူးလောက်ပါရဲ့မပါတော့ဘူးရှင်းညာဒါပြန်ဒီတဏ္ဍာပထမတဏ္ဍာကိုအာယုံပြုပြင်းနေကံအတဏ္ဍာတွင်းနိုင်ပါမလားဘယ်မတွင်းဘူးငါခန္ဓာကိုဘာခန္ဓာကိုလို့အခုရှိတဏ္ဍာခန္ဓာကိုဟောတယ်သူရှင်းပြပါမယ်သံခန္ဓာခန္ဓာ၅ပါးသံစိတ်ဥဒ္ဓဝဟာရလို့ထားတယ်တဏ္ဍာခန္ဓာကိုပဲသူတို့ကမလုပ်ရင်ဒီနာဘပေါ်ပါသူတို့လုံးဝကမလုပ်မကန်သေးဘူးဟာလားမလုပ်မှဆိုရင်ဒီနာဘပေါ်ပါအာယုံကြော်ရတာမလုပ်ဘူးဆိုရင်ဒီနာဘခန္ဓာလေးပေါ်ပါဒါနဲ့ဒီတရားတွေတင်တာဟုတ်မဟုတ်ဟုတ်မလားရုပ်မှာတော့ကန်သေးဘူးဟာလားလို့တယ်ဟာဒီဘက်ကဟောနာမခန္ဓာလေးပါကျတော့အာယုံကြော်ရတာလုပ်တယ်ရှင်တော့ဒါပြန်ရုပ်မှာတော့ဒီဘက်ကမှာတော့ကန်သေးဘူးဟုတ်လားနာမခန္ဓာလေးပါကျအာယုံကြော်ရဆိုတော့အာရုံကြောင့်ကလှုပ်ချင်းအောင်လေသူကသူကံသေးကြတာလို့ဆိုရင်လှုပ်ထားရင်ဒီဝေဒနာကတော့သင်္ကရလက္ခဏာခံနေကြည့်သင်္ကရဆိုတော့အစရပြီးပြီးတာသူ့လက္ခဏာကိုပြီးဖို့လို့ပထမသင်္ကတပြီးပြီးတော့သင်္ကတရဲ့လက္ခဏာပြီးဆန္ဒမှာယုံနာကြောင့်ပဲဘာကြောင့်ဖြစ်တယ်ဒီနာမခန္ဓာလေးကတော့အကြောင်းနှစ်ပါးကြောင့်အာယုဆိုတော့ဒါဒီတရားတွေဒီများပြပြန်ထားလို့ဖြစ်တဲ့တရားယုံနာအားလို့ပြောတယ်။ဒါကြောင့်ဒီသင်္ကတာလည်းအတန်တာတယ်။ဒီကသင်္ကတာတော့ဒီသူတို့သင်္ကတာရဲ့လက္ခဏာငါတော့မသိသေးဘူး။သင်္ကတာလည်းသိ။ဆရာဘုန်းကြီးတို့ပြောတယ်ကိုယ်လည်းတော့ရေးမိတယ်။ယုတ်ကြီးတို့ဒီများပြပြန်ထားလို့ဖြစ်တာ။နာမနာခန္ဓာလေးပဲသူများဆိုတဲ့နှစ်ပါးပြပြန်ထားလို့ဖြစ်တော့သင်္ကတာတော့မသိသေးဘူး။အဲဒီတရားသင်္ကတာတွေဟာရှင်းသင်္ကတာတွေကဥပ္ပန္နလည်းပြီးပြီကိုထွန်းသင်္ကတာလက္ခဏာကြီးကိုလူကြီးတွေပွားသင်္ကတာပြီးတာလေဆရာသင်္ကတာလက္ခဏာပြီးတာဆရာဟုတ်ပြီလားလူပြီးတာလည်းဆရာဟုတ်လားလူလက္ခဏာပြီးတာလည်းဆရာလူဆိုတော့ဘုံကူရဘုံကောင်းဖို့ကြတယ်လူလက္ခဏာရတဲ့ဒီထဲမှာတခြားရှိပြောက်ပြောက်မလူသူကလူပြီးတာကလူလက္ခဏာပြီးတာကဒီမှာသင်္ကတာပြီးတာကခြားသင်္ကတာလက္ခဏာပြီးတာဝိသင်္ကတာပြီးပြီးချုပ်ဖို့ဘူးဘူးလားကျန်တဲ့ခေါက်ရမ်းလို့သုံးဖို့ဒီတရားသင်္ကတာတရားလို့ဒီဘူးလည်းထားတာတော့မေးတယ်ဒီဘက်ကကံကျုပ်လို့ထားတာကံကျုပ်လို့ဟာပြီးပြည့်စုံရင်ရုပ်ဝေဒနာမပေါ်ဘူးလေအဲဒါဘာတရားဆောင်ဒီနာမခန္ဓာလေးပါတော့ဘယ်နာမခန္ဓာမဆိုအောင်ကြော်တော့မကြည့်ပြန်ပေါ်ပါကောင်းပါမပေါ်ပါဘူးမပေါ်လို့ရှင်ဒီဘာတရားဆောင်သင်္ကတာသင်္ကတာသင်္ကတာသူကြည့်ပြီဒါဘူးရှင်းတတ်ပါပြီထို့သောနိဗ္ဗာန်လို့ဆိုသင်္ကတာကြီးကိုလည်းရောက်ပါလေသင်္ကတာလက္ခဏာကြီးမှရောက်ပါလားသင်္ကတာလက္ခဏာကြီးမှရောက်သင်္ကတာလက္ခဏာကိုဆိုတော့ဒါကြောင့်ဘောကညာတတ်တယ်
သံဃာလက္ခဏာပြီးတာကိစ္စပြင်းလို့အောင်အဲ့ဒါသံဃာလက္ခဏာနည်းလို့ငါတို့ဘာလို့ပေါ်တော်တိုင်းဟောထားတာလဲဥပ္ပါဒပညာဒီဝေယပညာဒီမင်းပြန်ဖြစ်ဦးဥပ္ပါဒနဲ့ဝေယမင်းပြန်ဖြစ်ဦးဟုတ်ပါဖြစ်ပြလို့ဉာဏ်ဖြစ်ရအောင်ဒါကသံဃာလက္ခဏာသွားနေရှင်းဒါသံဃာလက္ခဏာဘယ်လက္ခဏာရှိဖြစ်တဲ့လက္ခဏာရှိဒါဖြင့်ခင်ဗျားတို့တဲ့ကမ္မထံတစ်ခုဖြစ်တတ်ကြည့်ပြောမကြည့်ရဘူးကြည့်ရပါကြည့်ရတာဖြစ်တယ်နဲ့ပြတ်တယ်ဖြစ်တယ်နဲ့ပြတ်တယ်ဖြစ်တယ်နဲ့ပြတ်တယ်ပဲလို့ဒီကနေ့ကမြင်ကိုယ်တွင်းကမြင်ဟာသံဃာလက္ခဏာမြင်ဒီဘက်ကလည်းကမြင်တာဒီဘက်ကမြင်တာသံဃာလက္ခဏာမြင်တာဘယ်လိုမြင်တာလဲဘုရားမြင်ကြိုးစားရှုမြင်ကြိုးစားရှုဆရာဘုန်းကြီးကမြင်ကြိုးစားရှုကသံဃာလက္ခဏာကိုစိတ်ကြည့်ပြပါသံဃာလက္ခဏာကိုစိတ်ကြည့်ပြပါသံဃာလက္ခဏာကြည့်ပြလို့တွင်းကသံဃာပါပြတာသံဃာလက္ခဏာပြတာကျင်းပြောရရင်ဒီလိုအားလည်းဖြစ်တယ်သံဃာကိုခေါ်တာနာအောင်ကြတော့ဖြစ်တယ်ဆိုသံဃာပြတာသံဃာလက္ခဏာပြတော့ကိုတဲ့စိတ်ကြမ်းနေမှာပြတာသံဃာလက္ခဏာကဥပါဒပညာဒီဝိယပညာဒီဉာဏ်ကြည့်กว่าကျင်းလားဘာမှမဟုတ်ဘူးကတော့ဘာမြင်ကြည့်ရမှာလဲသံဃာမြင်ကြည့်လက္ခဏာမြင်ကြည့်ရလက္ခဏာမြင်ကြည့်ရမယ်လက္ခဏာမြင်ကြည့်တဲ့အခါကျတော့လက္ခဏာမြင်ကြည့်တော့ဘုန်းကြီးအချင်းချုပ်သုံးတယ်ဖြစ်ပြနေရမောင်းဆုံးဒီသံဃာလက္ခဏာကုန်တော့သုံးတဲ့သံဃာလက္ခဏာကိုလို့လားသံဃာလက္ခဏာကုန်လို့ရှိရင်ဘယ်လိုစားထုတ်လို့အတ္တလက္ခဏာပေါ်လာရှင်းသံဃာလက္ခဏာကုန်သွားပြီကျွန်တော်တို့သံဃာဆိုလို့ရှိရင်မုံပြီးဆုံးပြီးဆိုတော့ဒီမှာကဖြစ်တော့ဖြစ်ပြီးအတ္တလက္ခဏာမမြင်ဘူးအတ္တလက္ခဏာဘာလို့လဲဆိုတော့ပြောတာမင်းတို့ကမြင်တာမမြင်တာမင်းမရှင်းနေမှာဆိုတယ်သူပြောတယ်ဥပ္ပါဒနာပညာရှိဥပ္ပါဒဖြစ်ခြင်းနာပညာရှိမဉ္ဇဏ်နဲ့မရှင်းဘူးကွာဘုရားပြခြင်းကနာပညာရှိမဉ္ဇဏ်နဲ့မရှင်းဘူးကွာဖြစ်ခြင်းကိုရှင်းမရှင်းလို့အဲ့ဒါနိဗ္ဗာန်နဲ့မှာဘောရဖြစ်ခြင်းကိုရှင်းမမြင်ဘူးလားဖြစ်ခြင်းကိုရှင်းမြင်တယ်ကဲဒါနဲ့ဖြစ်ခြင်းကိုရှင်းမမြင်တော့ပါဘူးဆိုရင်ဘူးလားအတ္တဒါသင်္ဃာတို့သင်္ဃာကနေဖုံးအောင်လဲအသင်္ဃာရောက်မယ်သဘောကျသင်္ဃာဖုံးရင်သင်္ဃာဖုံးအောင်ကိုညာနဲ့ဆန်းတယ်လို့ရှင်သုံးချက်နဲ့ကျအသင်္ဃာညာနဲ့ညာတာမညာတာဒါပြန်ရတဲ့ဘုရားညာနဲ့အိဗေနာညာသင်္ဃာနဲ့သုံးနိုင်မလားမညာတာအတ္တနိဗ္ဗာန်နဲ့လဲဆိုတော့ဟောတာကလည်းသင်္ဃာရှိပြီသင်္ဃာလက္ခဏာသိရင်တို့ပြီသစ္စာတစ်ပါးကိုပဲရတယ်သစ္စာတစ်ပါးတော့နဲ့ဩဇာကိုမစွမ်းနိုင်ဘူးဒီဘက်ကသမုဒိယသစ္စာနဲ့ဒီဘက်ကဒုက္ခသစ္စာနဲ့ဩဇာဒီဘက်ကနေရတဲ့သစ္စာနဲ့ဒီဘက်ကမရတဲ့သစ္စာနဲ့ကိုယ်ပိုင်ကဖြစ်လာဒီလိုဆိုလို့ရှိရင်ကျွန်တော်တို့ကကမ္မထမ်းမှာလမ်းဆောင်ပြန်တော့လိုက်တယ်လို့အောင်တယ်ရှင်းမလားဒါနဲ့နိုင်ကြည့်ပြီးတော့ကြတယ်နော်